န်နဲ့ခုစိတ်ရောက်လာတဲ့အချိန်မှာဆိုလို့ရှိရင်ခုစိတ်ရောက်လာမရောက်လာခင်မှာဆိုလို့ရှိရင်ဆရာတော့ prophet လဲလာတဲ့အဲ့ဒီဆရာမမီရီလာချေလမ်တီဘူးအဲ့ဒါလာသွားတယ်အဲ့သူစီရောက်တော့စကားပြောလဲတဲ့နာချူမကောက်တဲ့ဟာပဲအဲ့ဒါနဲ့ကိုကကိုကဘယ်လိုလုပ်မလဲတော့မသိဘူးအဲ့ဒါသူ့နဲ့မျောနေတဲ့သူတို့နဲ့ဒါမဲ့လေသူမျောလေလေနဲ့သူတို့ကျမနားမှာလဲမကလာဘူးအဲ့လူမျိုးဖြစ်နေမကလာဘူးဆိုတော့ stop people เนาะအဲ့ဒါနဲ့လိုချီတာဒါမဲ့ तू က stop people ဒါမဲ့အဲ့ဒါနဲ့ပြအိမ်မဲ့တယ်နဲ့ပြပြီးမြောင်နေတာဖြစ်ပါတယ်ဒါမဲ့အဲ့ဒါနဲ့လိုဝမရဘူးအဲ့ဒါနဲ့အိမ်မဲ့ချက်မှာလဲ तू ကလဲတရားဟောလူမျိုး stop people ကျမတို့မကလာဘူးကျမတို့ပြီးဖယ်တယ်အာတကယ်ကိုပဲဘယ်လိုပြောမလဲစိတ်ထဲမှာမပြောဘူးဘယ်လိုဖြစ်သွားတယ်လဲကျမလောဝပဲကုန်းကွာစိတ်ဖြောက်တော့ဒါမဲ့ဘယ်လိုဖြစ်လဲဆိုလို့ရှိရင်ခရုစိတ်မှာရောက်လာတဲ့အချိန်မှာကကြတော့ကျမလည်းအာဒီတစ်ခါတော့ဖယားတခိရဲ့နဲ့လူမျက်ရှိမှာကျမမပြောပါစေနဲ့လို့ဖယားကျမပြီးထွက်တာမပြောပါစေနဲ့လို့ပြောလို့ရှိရောကျမတအားရှက်တယ်လို့အဲ့လိုမျိုးအဲ့ဒါနဲ့ကျမတက်တာမှာပြပြီးတော့ TV ကြောရှာကြည့်တယ်ယေရှုနာမနဲ့ထွက်ယေရှုနာမနဲ့ထွက်ပြောတာကျမအထက်မှာထွက်လာလားလို့လဲပြောကြည့်တယ်ဘာမှမထွက်ဘယ်လိုလဲလို့ရှိလို့ရှိရထွက်မှာပဲဘာဖြစ်လို့ဘာမှထွက်လာလဲလို့စဉ်းစားနေတာငါဘာမှမထွက်ဘာလို့ရှိဖျားငါမကြတော့လားလို့စဉ်းစားနေတာအဲ့ဒါလဲကိုကကိုအမျိုးမျိုးစားကြည့်ဘာလဲမှမထွက်အဲ့ဒါကကြတော့ခရုစစ်ရောက်လာတဲ့အချိန်ကကြတော့အီမန်နေတယ်ဖျားကြောက်လဲနစ်လဲလဲသိပ်ပြီးတော့မသွားအဲ့ဒါနဲ့ညပဲသွားတယ်ဒါမဲ့အီမန်နေရင်နဲ့ထဲနေနေရတည့်ရပေါ့ဒုတိယတည့်ရမှာတကယ်ကိုပဲအမိုက်ဘိုးအမိုက်နေအမိုက်ဘိုးမှာတော့ပြီးထုတ်ရအချဲနေလေဘာမှမဟုတ်ဘူးနဲ့စိတ်ထဲမှာအလလိုနဲ့ဝမ်းမြောက်သွားတယ်အလလိုလွတ်မြောက်သွားတယ်အပီကချီရောက်ချင်မှလည်းနားလေသွားတယ်နောက်ပြီးတော့စိတ်ထဲမှာနဲ့လွတ်မြောက်သွားတယ်အိုးငါဖျားသမီးပါလားဆိုမှကိုကိုပြတတိယလားအချင်းနဲ့လေဖျားသမီးဆိုတာကိုကိုပြပြီးတော့ဝုခရဲတော့ပေါ့အာခုနနဲ့ဘာဖြစ်သွားလဲမသိဘူးအဲ့ဒါတခုရဲ့နောက်တခုကကြတော့လေဘာလဲဆိုလို့ရှိယူရီတက်တာမှလေကျမနဲ့အဲ့ဒါဘာမှမစီမဆယ်ဘဲနဲ့ကျမနဲ့အဲ့ဒါနဲ့စဉ်းစားကြည့်တာလေစဉ်းစားကြည့်တော့တစ်ချက်ကလေးပဲစဉ်းစားတယ်သူကတက်တာသူကကျမနဲ့သူကတကယ်ကိုတိတယ်လေဒါမဲ့သူကကျမမသိဘူးကျမသူ့တော့တကယ်တိတယ်အရင်တော့ဆိုစကားမှနေတယ်တက်ချေဆိုကျမတို့တိရလာပြေးတယ်တော့ तू อ่ะ तू ရဲ့လက်စာတလာမှဆိုလို့ကျမတို့နနစ်စာဟုတ်တယ်အကျော်ကျမလေသူ့တအပ်လို့ပြောမလားတအချီကြီးသွားတယ်သူတို့လည်းတအချီကြီးတော့လေအမေပြစစ်စားကြည့်တော့သူ့အသက်တာနဲ့အဲ့လိုမျိုးဖြစ်တဲ့အကြောင်းကိုကျမတော့မစစ်စားဘူး။အမေသူအဲ့လိုမျိုးဖြစ်ကြောင်းဘယ်လိုအချစ်ကြီးတော့ဘယ်လိုအဲ့လိုမျိုးဖြစ်သွားတာလဲလို့စစ်စားရနေတာကျမလွတ်မြောက်သွားတယ်။ဘာလွတ်မြောက်သွားလဲဆိုလို့ရှိရင်ကျမအကြီးရောတအားကြောက်တယ်။ဘူကြောက်တယ်ဘာကြောက်ညာကြောက်မကားဖြီတာနဲ့အော်ကြောက်တာလူများကြောက်တာပဲအော်ဒါဟုတ်တယ်လို့ကျမအဲ့ဒါတော့တက်တီခါတာကျမလေထိုင်နာမထိုင်လို့ရှိကြကြောက်ရင်းနဲ့တွားနေကြကြောက်ရင်းတွားဘယ်အောင်လဲလူကိုကြောက်တော့ဘယ်အောင်လဲမအောင်နိုင်ဘူးလေကြကြောက်တော့အဲ့ဒါကြောက်တော့ယူရီယာတက်တာအဖြစ်နဲ့ကျမလေအဲ့ဒါနဲ့လုံးမြောက်သွားတယ်အဲ့ဒါနဲ့ဖျားတကယ်ကိုပဲကျေးဇူးတယ်ဘာဖြစ်လဲဆိုလို့ရှိရဘဝတလျှောက်လုံးမှာဆိုလို့ရှိရင်အပီးတဲ့အပီးမှုဆိုတခါမှမရဘူးတခါမှမရတဲ့အကြာလေတခါတလေမှာလူများထဲရတော့မတီးကောအယူလာလို့အဲ့လူမျိုးကပြောခါရတယ်အယူမှအဲ့လူမျိုးကပြောခါရတယ်အဲ့ဒါနဲ့ဘလို့ဖြစ်တာလဲလို့ကျမဘဝဘလို့ဖြစ်တာလဲလို့အဲ့ဒါလဲလူများစကားပြောလို့ရှိဒီမှာနေဒီချင်းနေနေလို့ရတာမကြောက်ဘူးဒါမဲ့အချားနေလာတဲ့လူဆိုလို့ရှိကြောက်တယ်ကျတာထက်တော့ဖြစ်တယ်အဲ့ကျော်ဖျားတခိတကယ်ကိုပဲကျေးဇူးတည်တယ်နောက်ပြီးတော့အဲ့ချာနေနော်ပြီးတယ်နဲ့ခရုစစ်ပြီးတယ်နဲ့ဆိုကျမကဘာလောက်တာလဲဆိုလို့ရှိရင်အစာရှောင်မဲဆိုမှပြပြတစ်ခေါက်ပဲနေတယ်နောက်တစ်ခေါက်ကြတော့မနေအဲ့လိုမျိုးဖြစ်တယ်တရက်မှာကြောက်ဖျားရလေ
imete male male ime suma piro bene ke kube blu yom le so lu siamat ti ne aphi ne no chima imera siamat ti a la bi o chima apo ma la kai phya chima blu pyo chi le so lu shi chima la kai da kau de so lu shi imete ma a lu myo si sa de bo takha de ne khana ne ka chao ju chima la kai ma he phya ne o le ni le kho tha de ha ni o kho tha de ha so ni to pi de me de ni o ne no mo kho ro bu lo a a da imme the ma ni ta ma tha ta mo bu ni ni o wa phya phya pya pyo ba lo chuma khwe lo ba chuma khwe chuma ta pa ba no cha be do ma lo ro bu lo ta pa pi ba lo chuma imme tha ni tu pyo a da ka cha ro chuma le a pya ni o phya phya mi shi ro so Kuara laro me, kuara laro me solusi le. Yesus nama ne, Yesus nama nak kare cuma ini cuma. Kecuali nula kecuali, nula kecuali peluhi le so. Oh piat ki cuma kuilu basu. Karena ni jasa pay ne, tau ne karena ni piat ini lo, piat ini lo, peluh piat ini le le solusi. Ungan ni kuilu de, oh cuma piola de. Eh dan ne cuma mesti catiu peluhi le solusi le. Tamero chima le phya ta phya ta khu phi le khu yo chima te ke go be sei the ma so lu shi te ke go be wo khan nai e blues le so lu chima text twa phi le a chi ma so lu shi chima ya ma 1900 jo e ra ne ya la da 1500 jo e ra be lu yi le lu si sa ne si sa ne ta me mo twae chi e ra ne ka te le ma ke che ro chima si sa chima kwa ko sa ka pyo da la mo lo kwa ko sama pyo mo lo si lo yi le lo chima che ma yok ne wi la de ha e di ge le ka la mo lo si ya la lo si sa ne la ta me e chima ke che ro le dei ne chima che ma yok la o e da to ya jo a yi se ti li pya yu de de a ti ge lo la lo so lo si a lu me si sa de sim cha pya pi lo che chi de ele pisa pya twa de le 300 jo le chima le ma ti bu ba pyo ma twa lo ma twa lo ma ti a ke cha lo twa pi chi mi chi le ka cha lo se tli pya yu yi lo pyo oh a so lu si chima the ma pyo da khaya be phi ma khaya ma phi wo le ka ro ma phi ma ba chima le ko ko le mi tin ya wo si sa ni ba phi lo ng le ka chima pyo da le so lu si le chima phya ta ke ko twi twa de no edi khu se ma so lu si ke ko ba phya twi twa da khaya ya si ma ya twa da chi le ba ma lu mya ane che twi a ta che ba ma ma shi do bu no lu sa tin yin the be phi de no pi lo le khaya a le lu che be lu che le twi da lu be lo ma ma chi bu no a pi da ba tu a kaung da ti phit se ma ka lo wa ma chi bu ba chi ye tu ye chi ye le ဆိုအချစ်ပဲအဲ့ဒါနဲ့သူအဲ့လိုမျိုးချိတာနောက်ပြီးတော့ဒီမတော့လူဆိုအတာချက်အနေချက်ဆိုကြည့်တယ်လေဒါမဲ့ဖျားဆိုတာမျိုးလုံးဝမရှိဘူးအဲ့ဒါဒီမတကယ်ခုဖျားတိသွားတဲ့အချိန်မှာကိုကွာလို့ငလေပဲဆိုဒီမတော့ခဏခဏလေတယ်လေခဏခဏလေတယ်ဒီမတော့ဘာလဲလို့တိချမရရအဲ့လိုမျိုးအမြဲတမ်းလေတယ်ဒီမတော့ဘာဖြစ်လို့လဲဆိုဒီမလေအမြဲတမ်းခါရရလေတော့ جماعه အဲ့လိုမျိုးပြောတာ။ဟော جماعه အလောကနော်ဖရာတခင်ရဲ့ဂျေဆုတော်ကြော جماعه ပြပြီးတော့လုံမြအတိတဖာပြပြီးတော့လုံမြခွေရတယ်ဆိုတာ جماعه နော်တဲ့တခါချိပါတယ်။နောက်ပြီးတော့ جماعه အလောကပြောချင်တာနော်အဲ့ဒီအတိဥစီယာပဲဖြစ်နော်တိကောဆော်ရအလောမှာ جماعه ဂျေဆုတည်တယ်နော်နှစ်ရက်စီတိုင်းမှာဆိုလို့ရှိရင်တရားဟောပြတာဖရာကြောပြောပြတာအဲ့ဒါအချစ်တာတဲ့အချစ်မအတိတိလာတဲ့အပွိပွိလာတဲ့ဆိုတာဒီမှာတော့ပြောပြချစ်ပါတယ်ဘာဖြစ်လို့လဲဆိုရီလောတဲ့သူမရှိလို့ရှာပြီးဘယ်လို့မှမပေါက်နိုင်ဘူးတော့ဘယ်လို့မှပဲသွားပြောလာကိုအတိတော်ရှိလို့အတိတော်ရှိလို့မှပြောလဲလာအတိတော်ရှိလို့မှပေါက်သွားတာအတိတော်မရှိဘဲနဲ့အတိလူကြီးပါတယ်ဒါတွေမရှိဘဲနဲ့ဘာမှမပေါက်တော့ဘူးအကြမဖျားကြီးဆိုတယောက်နဲ့ငယ်ဆိုတယောက်တော့တာတူတူပဲအော်တမက်သူနဲ့သူတော့ရဆိုတာအဲ့ဒါကျမတခါမှမစင်စားဘူးဒါအတိတော်လို့အဲ့ဒါပြောပြတာပါလို့အားလို့ဖျက်တဲ့ကောင်းချီပေးပါစေ
Thank you.